ဒီကနေ့အဲ့ဒါပြောပါဘာပဲလှုပ်အမျိုးသားရေးအမြင်နဲ့အလုပ်လုပ်ကြပါဘာအမြင်နဲ့အလုပ်လုပ်ရမလဲအမျိုးသားရေးအမြင်နဲ့လောမျက်စိနဲ့ကြည့်ရင်လည်းအမျိုးသားရေးအမြင်နဲ့ကြည့်ပါနားနဲ့ကြားနိုင်လည်းပဲအမျိုးသားရေးအမြင်နဲ့နားထောင်ပါအဲ့ဒီလိုပဲဘလို့အလုပ်ပဲလုပ်အမျိုးသားရေးအမြင်နဲ့ပဲအလုပ်လုပ်ပါစားကြလဲအမျိုးသားရေးအတွက်ပဲစားတွားလဲအမျိုးသားရေးအတွက်ပဲတွားအယောင်းဝယ်လုပ်လဲအမျိုးသားရေးအတွက်ပဲလုပ်အဲ့ဒါတွေဦးဇင်းတို့တိုင်းပြည်ပြည်သားတွေမှာအားနေနေလို့ဒီကနေ့လိုက်ဟောနေတာသူတို့တွေကြတော့နော်ငါတို့ကြည့်ဘာပဲလုပ်အမျိုးသားရေးအမြင်နဲ့ပဲလုပ်တာတက္ကသိုလ်ဖွံ့ဖြိုးရေးခင်မရောက်ခင်တော့ကစစ်ဆိုးရခဲ့စစ်ဆိုးရနဲ့ပေါင်းပြီးတော့သူတို့တွေအမျိုးသားရေးအမြင်တစ်ခုတည်းနဲ့အလုပ်လုပ်ခဲ့ကြလို့ဒီကနေ့ရန်ကုန်မြို့ကြီးရဲ့ဆောက်လုပ်ရေးဈေးကွက်ကိုသူတို့အုပ်စီးသွားပြီးချုပ်ကိုင်ပါအဲ့ဒါမျိုးသားရေးအမြင်နဲ့လို့သူတို့လည်းစစ်တပ်ကိုချစ်တယ်လို့တော့မထင်နဲ့သူတို့မျိုးသားကျိုးစီးပွားတဲ့စစ်တပ်နဲ့ပေါင်းလာအဲ့ဒီလိုပဲချက်ခံကုန်ကြီးခက်ကောင်းလာတော့အလုံးလိုက်အရင်လိုက်ချက်ခံဖွံ့ဖြိုးရေးတဲ့သူတို့ဝင်ကြတယ်မျိုးသားရေးအမြင်နဲ့နိုင်ငံရေးလောက်တာနိုင်ငံရေးခံရရှိလို့မဟုတ်ဒီမိုကရေစီကိုနားလည်လို့မဟုတ်လူ့အခွင့်အရေးကိုလေးစားလို့မဟုတ်သူတို့ကိုယ်တိုင်ကလူ့အခွင့်အရေးကိုချိုးဖောက်နေတဲ့သူတွေလွတ်လပ်စွာကိုယ်ဝယ်ခွင့်ကိုရဆက်ချိုးဖောက်နေတဲ့သူဒါပေမဲ့ချက်ခံဖွံ့ဖြိုးရေးပါတီတွေဝင်တယ်အားရောက်လဲဒီပါတီအာဏာရရသူတို့တွေနေရာရသူတို့တွေနေရာရသူတို့အမျိုးသားအကျိုးစီးပွားအတွက်အများကြီးလုပ်နိုင်နောက်ဆုံးအကာအကွယ်ပေးနိုင်ဒီရွယ်ချက်နဲ့ဝင်ဒီကနေ့ LLD ခက်ကောင်းလာတော့ LLD တွေပြောင်းပြီးသူတို့တွေနေရာယူသွားကြပြီဘယ်မျိုးမှကြည့်ရုံးတိုင်းနေမုတ်စိတ်ဒီအဲ့တော့မိထီလာရောက်တော့မိထီလာတကာတော့လည်းရှောက်တယ်ခွတ်တောင်းမဟုတ်တော့ပါဘူးဆရာတော်မွတ်တောင်းဖြစ်သွားပါပြီဘာကြောင့်လို့ဗျာမွတ်စလင်တွေကြီးပဲခင်ဗျားပြောတဲ့တကာလည်းမစိုးဘူးဗျာဆိုရရင်တော့တို့နိုင်ငံရေးခံရမရှိဘူးဒါကနိုင်ငံရေးလုပ်တယ်ဘာအမြင်နဲ့လုပ်လဲအမျိုးသားရေးအမြင်နဲ့လုပ်ဒါပဲအဲ့တော့ဘာဖြစ်လဲသူတို့တွေနေရာရတော့ဘာဖြစ်လဲသူတို့လူမျိုးသူတို့ဘာသာတိုးတက်အောင်လုပ်နိုင်တာတခုပဲပြောလိုက်ဒီမျိုးလာမျိုးရောက်ဦးစင်းနေစီးပြီးတိုင်အာဂါနီနေရအန်လဒီယုံမှာဆုံးကတ်ချင်တာဆုံးကတ်ခွင့်မရအောင်ထောင်းနေကြတာရိုင်းရိုင်းလာကဒီအုပ်ချုပ်ရေးမှုကဒီအာဏာပိုင်တွေကဘုရားဆန်းဆုံးတဲ့နေ့တော့ဆုံးကတ်ခွင့်ပဲဘာကောင်းနေလဲမဟုတ်ဘူးဗျာအန်လဒီယုံကကလာအိမ်ငှားပြီးဖွင့်တာကလာခွင့်မပေးတာသေဟာပြီးရောသူ့နေရာရသွားပြီလေအန်လဒီယုံလေးအငှားဖွင့်တဲ့အိမ်ကတော့မှဒီဆုံးကတ်ခွင့်ကိုပိတ်ပင်ခဲ့ဒီပါတီဥက္ကဋ္ဌဖြစ်သွားခဲ့တော့ဒီနိုင်ငံခေါင်းဆောင်ဖြစ်သွားခဲ့တော့ဒီလွတ်တော်ကိုယ်စားလှယ်လွတ်တော်အမတ်ဖြစ်သွားခဲ့တော့ဆရာကြီးပါ
လွယ်ဘူးနော်ဒီကိစ္စအလေးနဲ့တွေးလေးကြောက်စရာကောင်းနေတယ်သူတို့တွေစီပါရေးလုပ်လဲမျိုးသားရဲ့အမြင်နဲ့လုပ်တယ်။အဲအောင်သူတို့မျိုးသားတွေဟိုမြေတွေလိုက်ဝဲတာအိမ်တွေလိုက်ဝဲတာဒီငွေတို့ပိုက်ပြီးတော့မင်းကလေးတွေလိုက်တောင်းတာဒီဟာတွေပြရင်မင်းကလေးတွေကိုနှူဆွဲတာအကုန်မျိုးသားရဲ့အမြင်နဲ့အကုန်လှုပ်နေတာအကုန်ကတ်တာစစ်ဆွဲရကောင်းတော့ဗိုလ်ချုပ်ကြီးတွေကိုကတ်ပါတီထောင်တော့ပါတီခေါင်းဆောင်တွေကတ်အဲဒီအားကောင်းတော့ဒေါ်စန်းစုကြည်ကိုကတ်ဒါကြည့်ဒေါ်စန်းစုကြည်အမေရိကန်ပြန်နိုင်ငံခြားပြန်လာလေစိတ်မှာသူ့ကားပဲစီးလာမန္တလေးကိုလာတယ်လေစိတ်မှာသူ့ကလားကားပဲစီးလာကတ်ထားပြီးအပြီးကတ်သွားပြီဘယ်ရိုနယ်ရိုဘလောက်ကောင်းခင်ဗျ4-5ယောက်ကတ်ထားလှုပ်ကိုမလှုပ်တော့ရခိုင်ပြည်အတော်ယုံနဲ့အသက်ခံရတာဒေါ်စုတခေါ်မှပြောနိုင်တော့ဘာတတ်နိုင်အရမထာသူတို့တွေအမျိုးသားရေးအမြင်နဲ့အလုပ်လုပ်နေတာဓမ္မနဲ့အာရမဆိုတဲ့မင်းကိုနိုင်ဘာတတ်နိုင်ဒီတို့ရခိုင်ရေးခင်းမှာတခေါ်အောင်မဟနိုင်တော့တတ်ထားပြီအဲဒါရန်ကုန်သတိထားအမျိုးသားရေးကိုအလေးနဲ့ထားရမှာဖြစ်မယ်အဲ့လိုပါပဲဟိုဦးလုံးပြီးခဲ့တဲ့3ရက်4ရက်5ရက်တော့မွန်ပြည်နယ်သွားတွေ့ခဲ့ရတယ်ရာသာမင်းဆိုတဲ့ကားအသင်းကလားပိုင်ပဲအဲ့ဒီကားအသင်းကအဲ့ဒီကားပိုင်ရှင်ကအဲ့ဒီကားအသင်းရဲ့ဥက္ကဋ္ဌဖြစ်နေမထသဥက္ကဋ္ဌဖြစ်သူဖြစ်တဲ့တဲ့ကကထိန်ခွန်းခွန်းပြီးတော့အားရအောင်အဖို့လှုပ်ပြီးပြီသူနေရာရသွားတဲ့တပြိုင်နဲ့တန်းပြီးတော့လွတ်လပ်စွာကိုးကွယ်ခွင့်လွတ်လပ်စွာလှူဒန်းခွင့်ကိုပိတ်ပလိုက်ပြီတတိထားပါဘုရားတို့တွေကအမျိုးသားရေးနဲ့လူမှုရေးကွဲတယ်အဲအမျိုးသားရေးနဲ့လူခွင့်ရေးကွဲနိုင်ငံရေးသမားတွေကအမျိုးသားရေးနဲ့လူခွင့်ရေးမကွဲဘူးဒါကြောင့်သူတို့တွေကဓမ္မဘက်မှာလည်းမရတည်နိုင်ပြည်သူဘက်မှာလည်းမရတည်ဒီလိုလူတွေကစက်တိုက်နေရာရကြည်ကထိန်ခစ်ဆိုတာတော့ဘယ်ပြောက်ပါမှန်းသိမှာမဟုတ်တော့အဲ့ဒါပဲလေသူနေရာရသွားပြီနေရာရတော့ဘာဖြစ်လဲကရင်ခင်းကိုပိတ်ပင်လိုက်တယ်ကရင်ခင်းကိုပိတ်ပင်လာတော့ဘာဖြစ်ဘုရားဘာသာမျက်နှာထိခိုက်တော့ကုသိုလ်တွေဆုံးရှုံးသွားဒါလေးပဲအေးအဲ့ဒါတွေကိုသိတဲ့အခါကျတော့မော်ရမြိုင်ကဆာချဆရာတော်လေးတွေစုထားတဲ့စုဖွဲ့ထားတဲ့တန်ခါကွန်ရက်ကအဲ့မှာစတိကာရိကပ်ပြီးလိုက်ပြီးတော့ဘာသာတူလူမျိုးတူဆိုင်နေမှာဈေးဝယ်ဖို့ဘာသာတူလူမျိုးတူကားအသင်းတွေဝယ်စီးဖို့ဒါမျိုးလေးတိုက်ပြီးတော့စာပေါ်လေးတွေနဲ့ပြောကြစားလဲကို6ကိုသွားလဲကို6ကိုဝယ်လဲကို6ကိုစီးလဲကို6ကိုဒါမျိုးလေးအဲ့လိုမျိုးတွေနော်အဖျားကုံတော်9ပါးတရားကုံတော်6ပါးသံဃာကုံတော်9ပါးဒါလေးကိုရှိရပြီးတော့စားလဲကို6ကိုဝယ်စားခဲ့တော့ဘုရားတရားတန်ခါအထိတ်မှသင်္ကေတအမှတ်သားပါတဲ့ဆိုင်လေးပါဈေးဝယ်စားပါသွားလဲကို6ကိုဘာသာတူလူမျိုးတူတဲ့ကားအသင်းတွေကိုသွားပါအဲ့ဒါမို့ဆိုတော့နော်ဝယ်လဲကို6ကိုရောင်းလဲကို6ကိုအေးကိုယ်ဈေးတစ်ခုဝယ်ကိုပစ္စည်းတစ်ခုရရုံမပြီးသေးဘူးဒီအမြတ်ငွေရန်သူလက်ထဲရောက်သွားတယ်မြို့ဝသာသာသနာအကုန်နစ်နာဒီငွေတွေနဲ့မင်းကလေးတွေကိုရှူမယ်အတရားဓမ္မဘာသာသွင်းမယ်မွေးလာတဲ့ကလေးတွေအကုန်လုံးတိုင်းပြည်ရဲ့အန္တရာယ်ဖြစ်ဘာသာကိုဖျက်ဆီးမယ်သာသနာကိုဖျက်ဆီးမယ်နောက်ဆုံး
လူရေတိုးဝါရခိုင်ပြည်လူနေချက်ပဲတိုင်းပြည်ကိုလူယူမယ်တော်ပြီလေတရားလို့ဒီအဝေးယူကြည့်ဒီအရှိယူကြည့်ကိုလိုချင်တဲ့ပစ္စည်းရယုံလေးနဲ့စိတ်အလွယ်ယူမှုနဲ့ကိုကြောင့်ကိုသင်္ကေတပါတဲ့ဈေးဆိုင်တွေမှာဈေးဝယ်ပါဒီလိုလိုက်လာပြီးဟောအဲ့ဘာဖြစ်လို့ရာသာမင်းကအဲ့ဒီမော်လမြိုင်သူတွေမစီးကြတော့ဘူးဗျာဒီကြတော့ဟိုဘက်ကနေဒီရန်ကုန်လာရင်ကားချောင်းတော့လူချောင်းလူသိမ့်မပါသူတို့ချင်းချင်းပဲလာရတာစီးကြတယ်ဒါရွယ်ရန်ကုန်ကနေဟိုဘက်ကိုလာတဲ့ကားကျတော့အပြည့်ရွှေမြမာတွေအားပေးကြတာအဲ့ဒါရသာမင်းကဘာလို့ဈေးချပလိုက်စာရောတော့ဈေးတူ 6000 5000တိချလိုက်1000သက်သာဗမာတွေမရှိဘူး1000နဲ့ကိုကားပဲကိုစီးမယ်ထက်ချလိုက်အစင်းစင်း3500တိချရတယ်အဲ့ကျော်ဗမာတွေတောက်ခံမနေနိုင်တော့အခုပြန်စည်းနေပါပြီဒီပွဲကဗမာတွေရှုံးနေနောက်ဒီလိုဟာမျိုးတွေသူတို့တွေအုပ်စုဖွဲ့ပြီးတော့ဒီဆော်ဒီအာရေဗျလိုရေနံတထေးတွေကထောက်ပံ့တဲ့ငွေတွေနဲ့အဲစီဝါရေးတွေအပြန်လုပ်တော့မှာဒါဘို့အများကြီးပဲဒီတစ်ခုပဲပြောလိုက်မယ်အကြောင်းဟိုတိုင်းကနေဟိုတက်တာလေးတစ်ခုတည်းကိုမကြည့်နဲ့ဒီလိုကိုကဟိုရေသာခိုလိုက်တဲ့အတွက်ကြောင့်ဒီငွေလေး1500လောက်ကိုကြည့်မြင်လိုက်တဲ့အတွက်ကြောင့်ဒီ1500ပေါင်းတောင်းချီသွားရင်သိန်းချီသွားရင်အေးရန်သူရဲ့အင်အားဘယ်လောက်ထိအောင်ကောင်းသွားမလဲဘယ်လောက်ထိအောင်ကြီးသွားမလဲကြီးသလောက်ကောင်းရင်ကောင်းသလောက်လူမျိုးကိုဝါမျိုးမယ်ဘာသာသာသနာကိုဖျက်ဆီးမယ်နိုင်ငံရဲ့မြေထုရေထုတွေကိုလူယူမယ်တိမ့်ပိုက်မယ်ဒါပဲအဲ့ဒီအထီကိုကြည့်ပြီးတော့ဟိုတမျိုးသားလုံးကဒီဘက်ကသွားတဲ့လူတွေရောဟိုဘက်ကလာတဲ့လူတွေအကုန်လုံးညီတူမျှတူကိုကားကိုပဲစီးကြမယ်ဆိုရင်တော့ဟိုခီးသွားတာတောင်မှကားစီးတာတောင်မှအမျိုးသားရေးအမြင်နဲ့သွားကြမယ်အမျိုးသားရေးအမြင်နဲ့စီးကြမယ်နောက်ဆုံးကလာလျှော့တဲ့ငွေ1500ကြီးငါအမျိုးဘာသာသာသနာအတွက်လှူဒါန်းပါ၏အဲ့ဒီ1500အဆုံးရှုံးခံကိုကားကိုစီးလိုက်ပါအေးအဲ့ဒါဆိုဒီပွဲအနိုင်ရရင်နော်နောက်ပွဲတွေလည်းရွှေမြာတွေဆက်ပြီးတော့အနိုင်ရနိုင်မှာအဲ့ဒါဆိုပြစ်မှတ်တစ်ခုချင်းပြောင်းပြီးတော့ဟိုကိုယ်အမျိုးဘာသာသာသနာကိုကာကွယ်သွားရုံအေးဒီပွဲမှာတော့ကိုတော်လေးတွေနဲ့ပြည်သူတွေနဲ့ပေါင်းပြီးတော့တိုက်တယ်ဒါပေမဲ့ဈေးနှုန်းကအစမတန်ခွာနေဒီဘက်ကလည်းတိတ်မချနိုင်ချနိုင်တဲ့နီလန်းတွေသူတို့ရှာကြမ်းနေကြတယ်ရောလို့ပြည်စုအားမပါရင်တော့အဲ့ဒီမော်လမြိုင်ကြာဆုံးတော့မှာ